ားလုံးပဲမင်္ဂလာပါကျွန်မကတော့ဒေါက်တာတပည့်ဘုံမြတ်ဖြစ်ပါတယ်ဒီနေ့ဆွေးနွေးပေးမယ့်အကြောင်းအရာလေးကတော့ဒီမွေးရပါယောဂရှိတဲ့ကလေးတွေတသက်စိတ်နေထိုင်ဖို့အတွက်ခြေထွားဖွံ့ဖြိုးဖို့အတွက်ပါဆိုရင်လိုအပ်တဲ့အာဟာရတည်တည်အကြောင်းကိုဆွေးနွေးပေးပါမှာပဲဖြစ်ပါတယ်ဒီကျွန်မနဲ့တူတူဝင်ရောက်ဆွေးနွေးပေးမယ့်ဒီဆရာမကြီးနှစ်ယောက်ကိုလည်းဖိတ်ခေါ်ကြပါတယ်ဒီပထမဆရာမကြီးကတော့ကလေးထုတ်ဖို့ဆရာဝန်ဒေါက်တာတူသာအောင်ဖြစ်ပါတယ်ဒီကတော့ဒီအားလုံးသိကြတဲ့အတိုင်းပဲဒီအာဟာရဆိုင်ရာထုတ်ဖို့ဆရာဝန်ဒေါက်တာဒီကလေးတွေကိုပြုစုပြောထောင်တဲ့အခါမှာဆိုရင်တခြားကလေးတွေနဲ့မတူဘဲနဲ့မိဘတွေအနေနဲ့အခက်အခဲတွေ့နိုင်တာလေးတွေအများကြီးရှိပါတယ်။မှာတချို့ဆိုရင်ဒီအစားအသောက်တွေကျွေးတဲ့နေရာမှာအခက်အခဲဖြစ်နိုင်တာလေးအစားခြေဖျက်မှုနှုံနေတာလေးအစားဆုပ်ယူမှုနေတာလေးကိုလည်းဟိုပေါ်တွေ့ရတတ်ပါတယ်။မှာဒါကြောင့်မို့လို့ဒီမိဘတွေအနေနဲ့ရောသိချင်တဲ့မိကုံးလေးတွေကိုစုပြီးတော့အမားတို့ကိုမေးမြန်းပေးသွားပါမယ်ရှင်။ဟုတ်ဒီပထမဆုံးအနေနဲ့ဒီကလေးထုတ်ဖို့ဆရာဝန်ဒေါက်တာသူသာအာကိုမေးချင်တာကတော့ဒီအခုဒီကာလမှာအဖြစ်များနေတဲ့ဒီအတွေ့များတဲ့ဒီငွေရပါယောဂါပေါ့နော်။ဒီကလေးယောဂါတွေမှာဆိုရင်ဘယ်လိုမျိုးယောဂအမျိုးအစားလေးရှိတယ်ဆိုတာကိုအမရှင်းပြပေးပါအောင်ပါဟုတ်ဟိုကလေးတွေမှာတွေ့ရတတ်တဲ့မွေးရပါယောဂလေးတွေပေါ့နော်အဲ့ဒါကတော့မွေးရပါနှလုံးယောဂရှိမယ်နောက်ဗီဇာနဲ့ဆိုင်တဲ့ယောဂဥမာအဖြစ် down syndrome ပေါ့နော်အဲ့လိုယောဂတွေရှိမယ်နောက်ဥနောက်အာယုံကြောဆိုင်ရာချွတ်တဲ့ယောဂတွေရှိမယ်နောက်ပြီးတော့ဇီဝဖြစ်စဉ်ဆိုင်ရာယောဂတွေရှိမယ်ဟော်မုန်းဆိုင်ရာယောဂတွေအစရှိသဖြင့်မွေးရပါယောဂတော်တော်များများရှိပါတယ်ဟုတ်ကဲ့အဲ့တော့ယောဂအမျိုးအစားနဲ့ပြင်းထန်မှုပေါ်မူတည်ပြီးတော့ဒီကလေးတစ်ယောက်ချင်းစီရဲ့ကျန်းမာရေးကြီးထွားဖွံ့ဖြိုးမှုနဲ့တက်တန်းပုံမှာတက်ရောက်မှုတွေအများကြီးရှိပါတယ်ဟုတ်ကဲ့အဓိကအဖြစ်တော့ဒီကလေးတွေကလည်းဟိုပုံမှန်တာမှန်ကျန်းမာတဲ့ကလေးတွေလိုပါပဲသူတို့မှာပြည့်စုံလောလောတဲ့အာဟာရကထပ်တူအရေးကြီးပါတယ်သူတို့မှာပို့ပြီးတော့တော့မှဂူးဆိုင်ပြီးတော့ကျွေးဖို့လိုပါတယ်ဟုတ်ကဲ့ဟိုဘာကြောင့်လဲဆိုလို့ရှိရင်ဒီသူတို့မှာငိုတဲ့အမှာမွေးရပါချွင်းချက်ကျန်းမာရေးချွင်းချက်တခုနဲ့မွေးလာတာကလေးတွေဖြစ်တဲ့အတွက်ကြောင့်လို့ထပ်ပြီးတော့အာဟာရပါချိုးတက်မယ်ဆိုလို့ရှိရင်တို့ရဲ့အဲနောက်ပိုင်းကြီးထွားမှုပိုင်းမှာပေါ့ဟိုကိုခံအားစနစ်မှာပေါ့ကရွန်ဒုသက်တမ်းမှာပါနောက်ပိုင်းမှာဆိုလို့ရှိရင်ကုသရေးပိုင်းနောက်ပြန်လဲထူထောင်ရေးပိုင်းဒီဟာတွေပေါ့မှာအများကြီးပဲအဟန့်တားတွေနှောက်ရက်အခက်ခဲတွေဖြစ်နိုင်ပါတယ်ဟုတ်ကဲ့နောက်ယောဂအမျိုးအစားပေါ်မူတည်ပြီးတော့ပေါ့နော်ယောဂအမျိုးအစားနဲ့စားတောက်ပုံပေါ်မှာမူတည်ပြီးတော့လေအထူးတလည်းရှောင်ရမယ့်အစားအစာပုံမှန်အချိုးအစားထက်ပိုထည့်ရမယ့်အစားအစာစသဖြင့်ဒါကတော့ယောဂတစ်ခုနဲ့တစ်ခုနောက်ကလေးတယောက်အစားစားနိုင်ပုံမစားနိုင်ပုံအမျိုးအစားပေါ်မှာမူတည်ပြီးတော့ကွာသွားတာရှိပါတယ်ဟုတ်ပါတယ်တချို့ကြတော့ဥမာအဖြစ်ဥပမာပြောရမယ်ဆိုလို့ရှင်မွေးရပါနှလုံးယောဂကလေးလေးတွေပေါ့နော်သူတို့ကစူးစမ်းပြီးတော့အသက်ရှူနေရတယ်မောနေတယ်ဒီအတွက်ကြောင့်မလို့ပုံမှန်ကလေးတွေလို့ no မစုံနိုင်ဘူးကောင်းကောင်းမစားတော့နိုင်ပါဘူးဒီလိုခါမျိုးမှာကလေးတွေကိုပုံမှန်အတိုင်းပဲကျွေးနေမယ်ဆိုရင်လိုအပ်တဲ့အာဟာရတွေပြည့်စုံမရနိုင်ဘူးဒီတော့ကျမတို့ကလိုချင်တဲ့အာဟာရဓာတ်တွေကိုဟိုအစာပိုက်ထည့်ပြီးတော့ဖြည့်ဆည်းပေးရတယ်ဒါမျိုးလေးတွေလုပ်ပေးရပါတယ်ဒါကတော့ယောဂပုံမှန်တီးပြီးကလေးတယောက်ချင်းပုံမှန်မှုတီးပြီးတော့လိုက်ပြီးတော့ပြောင်းလဲပေးရတဲ့အာဟာရဖြည့်ဆွဲချက်တွေဖြစ်ပါတယ်ဟုတ်ပါရဲ့လေးလာတွေးရှိချက်တွေအရဆိုလို့ရှိရင်တော့မွေးရပါကလေး10ယောက်မွေးရပါနှလုံးယောဂကလေး10ယောက်လောက်မှာခုနှစ်ယောက်လောက်ကပရိုတင်းတက်ချူတဲ့နေရာတွေ့ရပါတယ်။ဟုတ်ပါတယ်။နောက်ပြီးတော့ဒီမွေးရပါနှလုံးယောဂကလေးတွေမှာပဲ50ရာခိုင်နှုန်းဒီတဝက်ကအာဟာရချူတဲ့မှုကိုခံစားနေရတဲ့ကလေးတွေဖြစ်ပါတယ်။ဒီပြင်တော့လေတခြားယောဂတွေလည်းရှိသေးတာပဲเนาะ။ဟုတ်ကဲ့ပြောပါပြီပြောပြပါအောင်ပါ။ဟုတ်။မဆက်ပြီးစဉ်းစားဖြစ်ပါ။ဟုတ်ကဲ့။အဲ့တော့ပေါ့တော့ဒီနှလုံးယောဂကလေးလေးတွေဆိုလို့ရှိရင်တော့လေအခုပြောသလိုပေါ့နော်။ဒီပရိုတင်းလိုအပ်ချက်ကတော့များတဲ့ခါမှာတော့ဟုတ်ပြောလို့ပေါ့ငယ်တဲ့အချိန်မှာတော့ကျမတို့ကမိခင်တို့ပဲဦးစားပေးတိုက်တယ်။အဲ့တော့သူတို့တိုက်တဲ့ခါမှာတော့ဒါနင်းနင်းနဲ့ခဏခဏပေါ့နော်။ဥပမာတာမန်ကလေးတွေဆိုလို့ရှိရင်သူတို့တွေကကြတော့ဥပမာ3နာရီချာတောက်တာမျိုးလို့အနည်းဆုံး2နာရီချာတောက်တာမျိုးပေါ့နော်။အဲ့လိုလေးတွေရှိ။ဒါပေမဲ့ဒီလိုကလေးတွေမျိုးမှာကြတော့ကျမတို့တွေကအလောက်ချိန်တော့လုံးလုံးမရဘူး။သူတို့ဆိုလို့ရှိရင်ခဏခဏပေါ့။တချို့ကလေးလေးဆိုနိုင်ဝက်တခါနော်။တောက်တဲ့ခါမှာလည်းသူကခဏပဲတောက်နိုင်တယ်။ပြီးလို့ရှိရင်သူတို့မောသွားတာမျိုးတွေရှိတတ်တယ်။အဲ့လိုမျိုးဆိုလို့လေပြန်နာတယ်။ပြီးလို့ရှိရင်ပြန်အိတ်တယ်။အိတ်ပြီးလို့ရှိရင်တခါပြန်တောက်တယ်ပေါ့။အဲ့တော့သူတို့တွေမျိုးချိန်ဆိုလို့ရှိရင်တော့နည်းနည်းနဲ့ခဏခဏမျိုးဆိုလို့ရှိရင်တော့ဒါတိုက်ပြရမှာဖြစ်ပါတယ်။အဲ့လိုပဲသူတို့ဖြည့်ဆွတ်စာကျွေးတဲ့ခါမှာလေများသောအားဖြင့်ကတော့ဒီကလေးလေးတော်တော်များများတော့ပရိုတင်းတွေချိုးတက်တက်တယ်။အဲ့တော့ပရိုတင်းတွေကိုကျွေးတဲ့နေရာမှာလဲပေါ့နော်။အခုပြောသလိုသူကအစာစားတဲ့ခါမှာလေအများကြီးမစားနိုင်ပါဘူးနော်။အဲ့လိုမျိုးမစားနိုင်တဲ့အတွက်ကြောင့်မလို့သူတို့တွေကိုဆိုရှင်ကျမတို့ကနည်းနည်းနဲ့အချိန်များများပေါ့။အဲ့တော့ဒီကလေးလေးမှာတော့ဥပမာတချို့ကလေးတွေဆိုကျမတို့က၄ချိန်ကျွေးတယ်ဆိုဒီကလေးတွေကို၆ချိန်ပို့ကျွေးမယ်။၆ချိန်ကျွေးတဲ့ကလေးမျိုးဆိုရှင်၈ချိန်ကျွေးမယ်ပေါ့။ဒါပေမဲ့စားတဲ့ခါမှာဆိုလို့ရှင်လေနည်းနည်းလေးတွေပေါ့နော်။ဒါမျိုးလေးတွေနဲ့ပဲစားပြီးတော့မှသူတို့တစ်ဆင့်တစ်ဆင့်ကြီးသွားမျိုးတာမျိုးတော့ကျမတို့ပြုလုပ်ပေးရပါတယ်ရှင်။ဟုတ်
ဒီ clinic မှာနောက်ထပ်အရေးကြီးရနေရပါတော့เนาะအဲ့ဒါကျမ်းမာရေးရှုထောင်းအနေပြောရမယ်ဆိုလို့ရှင်တို့တို့မှာပုံမှန်ကျမ်းမာရေးစစ်ဆေးမှုရယ်တာမန်ကလေးတွေထပ်ပို့လို့အပ်ပါတယ်ဟုတ်တို့ရယ်ပုံမှန်ကျမ်းမာရေးခြေအနေနောက်တစ်ခေါက်ကြီးထွားဖို့မှုနေတို့ရယ်ပုံကျမ်းမာရေးစစ်ဆေးမှုကိုပုံမှန်ဆက်လုပ်ပေးဖို့လိုအပ်ပါတယ်အဲ့တော့မှာတို့ရယ်ယောဂါကာကွယ်မှုအခြေအနေကြီးထွားမှုအခြေအနေဒီကိုခန္ဓ
ကအခြေအနေတိုးတက်မှုဆုံးရောက်မှုမျိုးကျွန်တော်တို့ကဒီဟာတွေကနေပြီးတော့သိနိုင်တာဖြစ်ပါတယ်။ဟောနောက်ဒီငွေရပါနှလုံးရောဂါပြီးရပါတော့ဒီအခုအတွေ့များတာကလည်း down syndrome လေးပေါ့နော်။ down syndrome မှာဆိုရင်ဟောမှာဒီအဟာရပိုင်းအနေနဲ့ကဘလိုမျိုးလေးတွေအကျံပြုပေးတာမျိုးကျွကျင်တာမျိုးရှိပါသေးလဲမှာ။ဟုတ်ကဲ့။down syndrome အနေနဲ့ကတော့လေ down syndrome မှာကိုပဲဒီကလေးထဲမှာကိုတစ်ခုနဲ့တစ်ခု down syndrome နဲ့တွဲရက်ပါလာတဲ့ဟောချွရွှဲမှုလေးတွေပေါ့နော်အဲ့ဒါကတော့တယောက်နဲ့တယောက်ပုံသေးမရှိပါဘူးတချို့မှာတော့နှလုံးရောဂါနဲ့တွဲတယ်တချို့မှာတော့အစာရင်ဥလမ်းကြောင်းနဲ့တွဲတဲ့ကလေးမျိုးတွေရှိတဲ့အတွက်ကြောင့် down syndrome အတွက်အဟာရဆိုပြီးတည်သက်တော့မရှိပါနဲ့ကလေးအခြေအနေပေါ်မှာဘူတီဘီကုနာပြောသလိုပေါ့နှလုံးရောဂါနဲ့တွဲတဲ့ကလေးဆိုလို့ရှိရင်တမျိုးဟိုအစာရင်နဲ့ဥလမ်းကြောင်းအတွက်ဆိုရင်တော့သူ့အတွက်တည်သက်ဟိုအထူးပေါ်စာကြွေးမှုပုံစံတွေရောဗာရီရောအကုန်လုံးပွာချသွားပါတယ်ဟုတ်တယ်မှာเนาะအဲ့ဒေါင်းကကြတော့တမီးရဲ့များသောအဖြစ်ဆိုလို့ရှင်တော့ဒီကလေးလေးတွေကကြတော့ဝမ်းချုပ်တာများတယ်တော့မှာเนาะသူတို့တွေကကြတော့ဒီအစာအိမ်ဦးလန်းကျောင်းနဲ့လေတွဲပြီးတော့မှလေပြဿနာလေးတွေရှိတတ်ကြပါတယ်အဲ့လိုကလေးမျိုးတွေဆိုလို့ရှင်တော့ကျမတို့တွေကပေါ့เนาะအစာကြွေးတဲ့ခါမှဆိုတော့အမြင်တတ်များပါတဲ့အစာစာမျိုးပေါ့အဲ့တော့သူတို့နည်းနည်းလေးကြီးလာပြီဆိုကြတဲ့ကွာကျမတို့ဒါအရွက်တွေပေါ့เนาะဟင်းသီးဟင်းရွက်လေးတွေကိုသူတို့စားတတ်ဖို့ဆိုတော့ကျမတို့ကသင်ပြီးပို့ရလေအရေးကြီးပါတယ်ဒါကြောင့်မို့သူတို့တွေစားတဲ့နေရာမှာကျမတို့ငယ်ကလေးက down syndrome ဆိုလို့ရှင်ပေါ့เนาะပါဆိုလို့ရှိရင်အသားဓာတ်တီကျွေးသလိုပါပဲဟင်းသီးဟင်းရွက်ကိုဆိုလို့ရှိရင်လည်းကျမတို့ကပူကျွေးရမယ်ပြီးရခါကျလို့ရှိရင်လည်းတက်သီးတွေပေါ့နော်ဥမာဆိုလို့ရှိရင်တရက်သီးတို့လိုမျိုးပေါ့နော်ဒီလိုမျိုးလေးတွေငပြောသီးတို့လိုမျိုးလေးဆိုလို့ရှိရင်ဒါပူပြီးတော့မှလည်းကျမတို့ကကျွေးဖို့ကအတွက်ဆိုရှင်ကျမတို့ကတိုက်တွန်းပေးရပါတယ်နောက်တစ်အပြင်ဒီလိုမျိုး down syndrome ကလေးတွေမှာဆိုရင်အစာအိမ်ဦးလန်းကျောင်းမှာရှိတဲ့ဒီ microbiota လို့ခေါ်တဲ့အကောင်လေးတွေဆိုလို့ရှိရင်ညော့နေနေတတ်ပါတယ်အဲ့လိုညော့နေနေတဲ့အတွက်ကြောင့်မို့ကျမတို့ကငယ်ကလေးကပေါ့နော်ဥမာဆိုလို့ရှိရင် supplement အနေနဲ့ပဲ probiotic ကိုထည့်ပေးတာမျိုးဒါမှမဟုတ်ဘူးဆိုလို့ရှင်လဲကျမတို့ရဲ့တဘာဝအစားစာတွေဖြစ်တဲ့မပြောသီးတို့เนาะနောက်ပြီးတော့မှတခါကျရဒိန်ချင်းတို့ချက်သွန်ဖြူတို့ချက်သွန်နီးတို့ချက်သွန်မြိတ်တို့ပေါ့เนาะဒီလိုမျိုးသောအစားစာလေးတွေမှာဆိုလို့ရှင်လဲသူတို့စားတာနဲ့အတူကျမတို့တွေကဒါထည့်ပြီးတော့မှငငယ်လေးကလေးကစပြီးတော့မှကျွေးမယ်ဆိုရင်တော့ဒါအစာအိမ်အလန်းချောင်းနဲ့ပတ်သက်ပြီးတော့မှပေါ့เนาะစုပ်ယူမှုတွေကတော့ဒါနည်းနည်းလေးအားကောင်းလာမယ်ဆိုလို့လဲကျမတို့ပြောလို့ရပါတယ်ရှင်ဟုတ်ကဲ့ပါအမဝင်အခုတလောအတွေ့များတဲ့ဒီ ADHD ကလေးတွေအနေနဲ့ရောအမအနေနဲ့ပေါ့နော်အခုတလဲအကြံပေးပြပြပေးမယ်ဒီ specific dietary recommendation တွေအကြောင်းလေးပြပြပေးပါအောင်ပါဟုတ်ကဲ့ပါအဲ့တော့ပေါ့နော်အခုနောက်ပိုင်းမှာကျမတို့ဒီကလေးလေးတွေပေါ့နော်ဒါမေမီတွေကလည်းအများကြီးစိတ်ပူပါတယ် ADHD လေးတွေပေါ့နော်သူတို့တွေကဒီ attention deficit လို့ကျမတို့ကခေါ်ပါတယ်တခခုဆိုလို့ရှင်သူက concentrate မလုပ်နိုင်ဘူးပေါ့နော်ဥပမာဆိုရှင်စာသင်တဲ့အခါမှာဆိုလဲအကြာကြီးစာသင်တာမျိုးမလုပ်ဘူးပေါ့ဆော့တာတွေကလည်းအရင်များလာတာမျိုးပေါ့နော်ဒါမျိုးလေးတွေကတော့များသောအားဖြင့်ဆိုလို့ရှင်ဒီ၄နှစ်၅နှစ်အရွယ်လောက်ဒီမှာကျမတို့တွေ့ရတာများပါတယ်အဲ့တော့ဒီလိုမျိုးကလေးတွေမှာတော့အဓိကကတော့ကျမမိမိတွေကိုအကြံပေးချင်တာကတော့အချိုရည်ပေါ့နော်ဒီအချိုရည်တွေကိုအများကြီးမကျွေးပါနဲ့လို့တော့ကျမတို့ကအကြံပေးချင်ပါတယ်ကလေးလေးတွေကပေါ့ဒီ၅နှစ်အောက်မှာဒီအာဟာရတွေလည်းပြည့်ဝမယ်ပြီးတဲ့ခါကျလို့ရှိရင်အုံနောက်ဖွင့်ဖြူဖွေးရအတွက်ဆိုလို့ရှိရင်တော့ဒါခေါင်းထဲမှာဆိုလို့ရှိရင်ဒါအဆီဒက်တွေကလည်းအများကြီးလိုပါတယ်ဒါကြောင့်မလို့ပေါ့နော်ကျမတို့တွေကဥပမာဆိုရှင်ကောင်းတဲ့ Omega 3တို့လိုမျိုးပေါ့နော်ဒီလိုမျိုးသောအစားအစာလေးတွေကိုဆိုကျမတို့ကပိုကျွေးမယ်ပြီးတဲ့ခါကျလို့ရှိရင်အချိုရည်ပေါ့အခုကျမတို့ဒီမှာဒီ hidden sugar တွေပေါ့နော်ပြောမယ်ဆိုလို့ရှိရင်တချို့တော့အစားအစာတွေကကြတော့ကျမတို့မသိဘဲနဲ့ပေါ့နော်ဥပမာအချိုရည်တောက်တယ်ဆိုလို့ရှိရင်ဒါသိတာတယ်အချိုရည်တောက်တာပဲဒါအချိုရည်တွေအများကြီးဝင်သွားတယ်ပေါ့အဲ့လိုမျိုးမှမဟုတ်ဘဲနဲ့တချို့တော့အစားအစာတွေကအရန်ချိုတာတွေရှိပါတယ်အဲ့ဒီကလည်းပေါ့နော်ဒါလေးတွေကိုလည်းကျမတို့ကရှောင်ရှားပေးဖို့ပေါ့နော်သူတို့အနေနဲ့ကတော့ ADHD တို့မှာတော့ကျမတို့ကတီးတန့် diet တယ်လို့တော့မရှိဘူးပေါ့နော်သူတို့ဒီမျိုးစားမယ်ဆိုတာမျိုးတော့ကျမတို့မရှိဥပမာ epilepsy တို့လိုမျိုးဆိုလို့ရှိရင်ကျမတို့တွေကဒါဥပမာ keto diet တို့လိုမျိုးစားရဲဆိုရရှိဒါပေမဲ့ ADHD မှာကြတော့ကျမတို့ကအဓိကကလေးတွေကိုတော့အတက်နိုင်ဆုံးပေါ့နော်အချိုရှော့ဖို့ပေါ့နော်သူတို့တွေကိုဆိုရင်အချိုရည်တွေကိုဆိုရှင်သူတို့ကကြိုက်တတ်တယ်များသောအားဖြင့်ကလေးဆိုတာလေဒါအချိုရည်ကြိုက်တဲ့ကလေးတွေပဲပေါ့အဲ့တော့သူတို့တွေကိုကျမတို့ကအချိုရည်တွေအများကြီးရှော့ခိုင်းပြီးမယ်အချိုရည်တွေအစားပေါ့နော်ဥပမာအသီးတွေပေါ့နော်ဖြော်ပြီးတော့မှတိုက်ပေးတာမျိုးအသီးများများကျွေးတာမျိုးကျမတို့ဒါလေးတွေကိုသူတို့ကျင့်ပေးရမယ်အဲ့လိုပဲမုန့်နေစားတဲ့ခါမှာဆိုလို့ရှင်လဲပေါ့နော် ready made အစားစာတချို့ကကြတော့ဥပမာဆိုအချိုရည်အများကြီးပါတာတွေရှိတယ်ပြီးတဲ့ခါကျလို့ရှင်အငန်နေအများကြီးပါတာတွေရှိတယ်အဲ့တော့ကျမတို့မမြင်ရတဲ့ဒီ hidden ဖြစ်နေတဲ့ဒီတကြားနဲ့စားဖို့ပေါ့နော်ဒါလေးတွေမှာဆိုရှင်ကလေးတွေကိုဒါအများကြီး short ကျွေးလိုက်ခြင်းအပြင် ADHD တွေမှာလည်းကျမတို့ improve ဖြစ်လာတယ်ဆိုတဲ့ဟာလေးတွေကိုတော့ကျမတို့တွေ့ရပါတယ်ရှင်
โอเคป่ะอะคือโหลเปียๆเลยที่ตัวเมียไอเต็มแล้วโอเคป่ะนาวพี่แล้วที่อาม่าตัวตาอังกูมีเจนากาတော့ဒီမွေးရပါဒီကလေးတွေအတွက်ပေါ့เนาะဒီမိဘတွေအနေနဲ့ပရန့်နဲ့ဆပ်ပอร์ตကလည်းဘယ်လိုမျိုးလေးဟိုထောက်ပံ့အဲ့လိုမျိုးရှိလဲပေါ့เนาะအဲ့လိုမျိုးလေးဘယ်လိုမျိုးကလေးတွေဆပ်ပอร์ตပြီးလို့ရတယ်ဆိုတာလေးလည်းပြောပြပေးပါအောင်ပါအော်မွေးရပါရောကပါလာတဲ့ကလေးတယောက်ကိုပြည့်စုံပြုံထောင်ရမိဘတွေ
အခက်အခဲတွေကိုအရင်ဆုံးတော့နားထောင်ပေးရပါမယ်သူတို့ဘယ်နေရာတွေမှာအထူးသဖြင့်အခက်အခဲရှိနေလဲအဲ့ဒီအခက်အခဲပေါ်မှာကိုဘယ်လောက်ထိပါဝင်ကူညီပတ်သက်ပေးနိုင်တယ်လဲဆိုတဲ့ဟာကိုအရင်အဖြေရှာရပါတယ်ဒီနေရာမှာအဟာရပိုင်းဆိုင်ရာရှုထောင့်အနေနဲ့ပြောရမယ်ဆိုရင်ရေရှည်ဖြစ်လာတဲ့အခါကျရင်ဒီမွေးရပါကလေးမွေးရပါယောဂပါလာတဲ့ကလေးတော်တော်များများကအဟာရချို့တဲ့လက္ခဏာလေးနဲ့တွဲလာကြတတ်တယ်ဆိုတော့ခုနကအရှိမပြောခဲ့သလိုပဲအဟာရပုံစံလေးဘယ်လိုပဲခြားပြပေးမယ်သူတို့တကယ်လက်တွေလိုက်မလုံနိုင်တဲ့အခက်အခဲလေးတွေရှိတယ်ဆိုရင်သူတို့လွှဲလုံနိုင်တဲ့အတိုင်းအတာကိုထောက်ပံ့ပေးနိုင်တဲ့အတိုင်းအတာဒီနှစ်ခုကိုချိန်ညှိပြီးတော့လက်တွေကြတဲ့လမ်းညွန်မှုမျိုးအထောက်အကူမျိုးကိုကျမတို့အကြမ်းမှန်ဆောင်ရှောက်တဲ့သူတွေကနေပြီးတော့လိုက်လုပ်ပေးဖို့လိုတယ်ပေါ့နော်ဟုတ်အဲ့ဒါလေးနည်းနဲ့ support လုပ်ပေးနိုင်တယ်အထောက်အကူပေးနိုင်တယ်နောက်တစ်ခုကကျတော့ရေရှည်ဖြစ်လာတဲ့ယောဂပေါ့အိမ်မွေးရပါယောဂနဲ့ရေရှည်နေလာတဲ့ကလေးတွေမှာမိဘတွေမှာကြာလာတဲ့ခါကျရင်အချိန်မရွေးစေးုံစေးကန်းကိုလာဖို့လက်လန်းမမီတဲ့အခြေအနေမျိုးတွေအဲ့ဒီအခြေအနေမျိုးတွေအတွက်ကျမတို့ကကျမရေးဘက်ကနေပြီးဘာဖြစ်ရင်ဘာလုပ်ပါဆိုတော့ဟိုညာကလေးတွေနဲ့ပေါ့နော်တို့နားလေလွယ်တဲ့ဟာမျိုးအရေးပေါ်လောက်ရမယ်လှုပ်ဆောင်ချက်တွေဒီလိုဟာမျိုးတွေကိုအသိပညာပေးတဲ့အနေနဲ့ပေးထားတာမျိုးလေးတွေလုပ်လို့ရပါတယ်နောက်တစ်ခုကကျတော့တို့နေတဲ့အရက်ဒေသနဲ့အနည်းဆုံးဟိုလက်လန်းမီတဲ့ထောက်ကူပေးနိုင်မယ့်ကျမရေးဝန်ထမ်းတွေနဲ့ချိတ်ဆက်ပေးတာမျိုးဆက်သွယ်ဆောင်ရွက်ပေးတာမျိုးဒါမျိုးလေးတွေနဲ့အထောက်ကူလုပ်ပေးလို့ရပါတယ်အဓိကတော့ဒီမွေးရပါကလေးတယောက်ကိုဟိုပြည့်ပြည့်စုံတဲ့ကျန်းမာရေးဝန်ဆောင်မှုပေးဖို့ဆိုတာကမိဘရဲ့ကျန်းမာရေးစောင့်ရှောက်သူတွေရဲ့လည်းမဟုတ်ပါဘူးအကုန်လုံးသက်ဆိုင်ရာတာဝန်ရှိတဲ့ပတ်စုံတောင်းဆိုအကုန်လုံးဝိုင်းဝန်းမှပဲဒီကလေးတွေအတွက်ပြည့်ပြည့်စုံတဲ့ကျန်းမာရေးစောင့်ရှောက်မှုရမှာဖြစ်ပါတယ်။ဟောအဓိကတော့မိဘတွေကိုနားလည်ပေးဖို့နဲ့မိဘရဲ့အခက်အခဲတွေကိုလက်တွေ့ကျကျဖြေရှင်းပေးဖို့ကတော့အရေးကြီးဆုံးပါပဲ။အခုလို့ရှင်းပြပြရတဲ့အတွက်အမအောင်ကျေးဇူးတင်ပါတယ်။ဒီဆက်လက်ပြီးတော့အမဝင်းကိုမေးချင်တာကတော့ဒီမွေးရပါယောဂရှိတဲ့ကလေးတွေကိုလည်းတခြားကလေးတွေလိုပေါ့နော်ဘလိုမျိုးလေးတွေနေ့စဉ်မှာအစားအသောက်လေးတွေကိုကျွေးမွေးပြုစုပေးရမလဲပေါ့နော်ဒီအားလေးအဟာရမျှတအောင်လို့လည်းဘလိုမျိုးပုံစံမျိုးလေးတွေနဲ့ကျွေးရမလဲဆိုတာလေးကိုလည်းအမရှင်းပြပေးပါအောင်။ဟုတ်ကဲ့ပါ။အဲ့တော့ပေါ့နော်ဒီလိုမျိုးကလေးလေးတွေကတော့ကျမတို့က special needs ပေါ့နော်။သူတို့ကလေးလေးတွေကဒီအမဆိုရှင် congenital ပါလာတဲ့ပေါ့နော်မွေးရပါပါလာတဲ့ယောဂသမားတွေအတွက်ရောနောက်တော့အခုပြောသလိုပေါ့တချို့ကလေးလေးတွေမှာဥမာအုံနောက်ဖွင့်ဖြူတဲ့နေရာမှာလေနည်းနည်းလေးနောက်ကျနေတဲ့ကလေးမျိုးတွေเนาะနောက် ADHD လို့လိုမျိုးကလေးတွေเนาะနောက် epilepsy တို့လိုကလေးတွေပေါ့เนาะရှိပါသေးတယ်တခြားပေါ့เนาะဥပမာဆိုလို့ရှင်တချို့ဆိုရှင်ငငယ်လေးတည်းနဲ့ပဲစီဂျိုပေါ့เนาะ type 1ပေါ့เนาะဒီလိုရှိတဲ့ကလေးတွေမှာဆိုလို့ရှင်တော့ဒါတကယ်ကိုပဲကျမတို့က specific ပေါ့เนาะ specific dietary advice ဆိုတာမျိုးရှိပါတယ်သူတို့အတွက်လည်း management ကကြတော့ကျမတို့ကတီးတန့်လုပ်ပေးရတာပေါ့ဒါတော့ case by case ပေါ့เนาะတစ်ခုချင်းစီပေါ့ဥပမာဆိုရှင်တချို့တော့ကလေးတွေဝန်းချုပ်တဲ့ကလေးတွေမှာဆိုလို့ရှင်လေခုပြောသလိုပဲဥပမာဆိုရှင်ရင်ဒီလိုမျိုး CP နဲ့ပါတဲ့ကလေးတွေတို့နောက် down syndrome ကလေးတွေမှာဆိုများသောအားဖြင့်ဝင်ချုပ်တာတွေရှိတယ်အဲ့လိုကလေးမျိုးမှာဆိုလို့ရှင်တော့ဒါအသီးရွက်တွေစားဖို့เนาะနောက်တော့မှအသီးနှံတွေပိုစားဖို့ဒီ fiber ပေါများတဲ့အစားအစာလေးတွေစားဖို့ဆိုတာဒါကျမတို့တွေကမိဘတွေကိုဆိုရှင်တီးတန့်တင်ပေးရမှာပေါ့เนาะအဲ့လိုပဲကျမတို့ဒီ epilepsy နဲ့ဖြစ်ပြီးတော့မှတက်တက်တဲ့ကလေးတွေတချို့မှာဆိုလို့ရှင်လဲဒါကျမတို့ keto diet နဲ့ပတ်သက်ပြီးတော့မှဒီကလေးလေးတွေကို keto diet ကိုဘယ်လိုချက်ပေးမလဲမိမိတို့တွေအတွက်ဘယ်လိုလုပ်ပေးမလဲဆိုတဲ့တီးတန့်ပုံစံမျိုးတစ်မျိုးပေါ့အဲ့လိုပဲကျမတို့ဒီစီချိုတိုက်ပွမ်းပေါ့နော်ဒီတိုက်ပွမ်းဖြစ်နေတဲ့စီချိုယောဂပါလာတဲ့သူတွေမှာဆိုလို့ရှိရင်လည်းဒါကလေးလေးတယောက်ကိုဆိုရှင်သူတို့ရဲ့ကာဘိုဟိုက်ဒရိတ်တွေကကောင်းတင်းပေါ့နော်ဥပမာဘယ်ဟာစားမယ်ဆိုရင်ဘာသာဆိုကာဘိုဟိုက်ဒရိတ်ကတော့ဘယ်လောက်ပါမယ်အဲ့ဒီအချိန်မှာဆိုရှင်ဘယ်လောက်လောက်စီးထိုးမယ်စသည်ဖြင့်ပေါ့နော်ဒီလိုမျိုး specific ဖြစ်တဲ့ကလေးလေးမှာတော့တကယ်ကိုပဲ special needs ပေါ့မရဲ့အဲ့ဒါလေးတွေကတော့ကျမတို့လိုအပ်ပါတယ်အဲ့တော့ချုပ်မင်းပြောမယ်ဆိုလို့ရှိရင်တော့ဒါကတော့ကျမတို့ဒီ panel discussion မှာတော့ဒါတွေအများကြီးပြောသွားမယ်ဆိုရင်လည်းတိတ်ပြီးတော့မှတော့ရှည်သွားမှာဖြစ်ပါတယ်ဒါကြောင့်မို့တော့ပေါ့အဓိကကတော့ဒီလိုကလေးလေးတွေကပုံပြီးတော့မှပဲအဟာရဓာတ်ကဆိုလို့ရှင်ချို့တက်တက်တယ်ဆိုတဲ့ဥစ္စာလေးတော့မိမိတို့သိထားပေးပါတချို့တော့ကလေးတွေဆိုရှင်ကျမတို့တွေကတော့ပြောတာပေါ့
ော့ဒီနေ့ကတော့အသား၅ကိုငါချက်သားစားရမယ်နော်နောက်ပြီးခါကျချက်ဥဆိုနှလုံးသားစောက်တောက်တင်နဲ့စားတင်နဲ့ပြီးတော့နှုတ်ဆိုအနည်းဆုံး900တောက်တင်နဲ့စသည်ဖြင့်ပေါ့ကျွန်တော်တို့တွေကတော့ဒါများသွားပြီး advice လုပ်လို့ရှိပါတယ်ဒါပေမဲ့လည်းတကယ်တမ်းလက်တွေ့မှာတော့တချို့ကလေးလေးတွေဆိုရှာမရတာကြီးလည်းအများကြီးရှိပါတယ်အဲ့လိုမျိုးကလေးတွေမှာဆိုလို့ရှိရင်တော့ဒါမေမေတွေအနေနဲ့ကျွန်တော်တို့အလွယ်ဆုံးဖြစ်တာကတော့ right to ပေါ့နော်အဲ့တော့အမောင်ကျွန်တော်တို့ tube feeding လေးတွေကိုထည့်ပေးရတာတွေရှိတယ်နောက်တချို့ကလေးလေးတွေမှာဆိုရှာ intravenous ပေါ့နော်ဥမာဆိုရှာဒါလေးတွေကလည်းဖြစ်ရတာကြီးလည်းရှိတဲ့အတွက်ကြောင့်မလို့ဒါမျိုး case မျိုးလေးတွေဆိုတော့ဒါမေမေတို့တွေအနေနဲ့တော့စိတ်မညစ်ပါနဲ့ကျွန်တော်တို့တွေနဲ့ဓာပြီးတော့မှပေါ့နော်အသေးစိတ်ပေါ့နော်ဒီလိုကြီးဆွေးနွေးပြီးမှဆိုရင်တော့ဒါလေးတွေကတော့သူကသူ case by case နဲ့ကျွန်တော်တို့လိုအပ်ချက်လေးတွေကတော့ဖြည့်ဖို့ရအတွက်ကတော့လိုအပ်တယ်နောက်ပြီးတော့မှလည်းဖြည့်လဲဖြည့်ပေးရမယ်ဖြစ်တယ်ဆိုတဲ့အကြောင်းလေးတွေတော့ပြောပြချင်ပါတယ်လို့နော်ဒါကတော့အများကြီးမှပြောသွားမယ်ဆိုတော့ကျေပြန့်လောပါတယ်လို့နော်ဆက်လက်ပြီးတော့မေးချင်တာကတော့အမားတို့ညောင်မေးချင်တာကတော့ဒီငွေရပါယောဂရှိတဲ့ကလေးတွေကိုပြုစုပြောထောင်တယ်မိပါတွေအနေနဲ့ကောတည်တင်းတည်သားတဲ့အချက်တွေဖြစ်တဲ့ဒီကလေးတွေကိုပြုစုစောင့်ရှောက်ဖို့ရဲ့ဒီအဟာရမြတ်တာတွေးရှိဖို့ရဲ့ကိုရေးရှည်ဖို့နော်ဒီအမား long term management မှာတော့ရောဘယ်လိုမျိုးလေးတွေအဲလုံးတင်လဲဘယ်လိုမျိုးလေးတွေ view site တင်လဲဆိုတာလေးကိုတော့အမားတို့အနေနဲ့မျှဝေပေးသွားပါအောင်ဟုတ်ရေရှည်အတွက်ဆိုလို့ရှင်တော့ရေတိုးကပဲပြန်စားမယ်ပေါ့နော်ခုနကအရှိကပြောခဲ့တဲ့ဟာတွေအကုန်လုံးကိုဆက်ပြီးတော့ကလေးဘဝတတန်းတစ်လျှောက်ထိမ့်သိမ့်ပြီးတော့ဆက်ပြီးတော့စောင့်ရှောက်ပြီးပို့လို့ပါတယ်အဲ့ဒီနေရာမှာအရေးကြီးဆုံးကတော့မွေးရပါယောဂတစ်ခုချင်းစီလိုက်သူတို့ကိုကုသမှုပေးနေတဲ့အထူးကုဆရာဝန်နေနဲ့မှန်မှန်ရချင်းမှန်မှန်ပြတာမျိုးဒါဆိုယောဂတစ်ခုခုဟိုထူးထူးခြားခြားဖြစ်လာတဲ့အခါလက္ခဏာတစ်ခုခုထူးထူးခြားဖြစ်လာတဲ့အခါအချိန်မီစိတ်ကုသမှုခံယူတာမျိုးကတော့ကုသမှုကိုလည်းအထောက်အကူပြုတယ်ကလေးရဲ့သက်တမ်းကိုလည်းပို့ပြီးတော့အထောက်အကူပြုပါတယ်နောက်တစ်ခုကကျတော့အဟာရပိုင်းဆိုင်ရာရှုထောင့်အနေနဲ့ဆိုရင်ကလေးရဲ့ကြီးထွားမှုဖွံ့ဖြိုးမှုနောက်တစ်ခုကအဟာရပေါ့နော်အဲ့ဒါတွေအကုန်လုံးကိုမှတ်တမ်းတင်ထားရမှာပဲဒီမှတ်တမ်းလေးတွေကိုပြန်ပြန်ပြီးတော့လေ့လာကြည့်ရှုပြီးဒီကလေးတယောက်ရဲ့တိုးတက်မှုဆိုးရွားမှုကိုကျမတို့ကကုသမှုပါပါတွဲပြီးတော့အရေးပါတဲ့အတွက်ကြောင့်မပြန်ကြည့်ရပါတယ်နောက်တစ်ခုကကြတော့ဒီကလေးတွေပေါ့နော်ရေရှည်မှာသူတို့ကဟိုစကြည့်တော့ကတော့ကလေးပေါ်ကနေစကြည့်ခဲ့တယ်ဒါပေမဲ့တစ်ချိန်မှာလူပြိုပြိုဖြစ်လာမယ်ပြီးတော့ရင်သူတို့ကဟိုတက်တန်းတူတဲ့မွေးရပါယောဂမဟုတ်ဘဲနဲ့တက်တန်းစင်နေနိုင်တဲ့တကယ်ပြုစုစောင့်ရှောက်မှုကောင်းတဲ့အဟာရမျှတစွာကျင်းနိုင်မယ်ယောဂကင်းတဲ့ပေါ်ဆောင်တဲ့ယောဂတွေထပ်မဝင်ဘူးဆိုလို့ရှိရင်ပေါ့နော်ယောဂကြီးကြီးမားမားထပ်ပြီးတော့ခံစားရတာမျိုးမရှိဘူးဆိုရင်တက်တန်းစင်နေသွားနိုင်တဲ့မွေးရပါယောဂတွေလည်းရှိပါတယ်ဒီလိုကလေးတွေမျိုးအတွက်ကြတော့ကျွန်တော်တို့ကလေးဆောင်ဝင်နေရနေပြီးနောက်တစ်ချိန်သူတို့လူကြီးဘဝကိုပူပြောင်းတဲ့ဂျာကာလ transitional period လို့ခေါ်တာပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ကလေးဆောင်ဝင်နေနဲ့ဆက်ပြီးတော့ပြုစုစောင့်ရှောက်ပေးမယ်လူကြီးဆောင်ဝင်နေနဲ့အတူပူပေါင်းပြီးဒီဂျာကာလကိုနှုတ်ဦးညပြီးတော့ချိန်ညှိပြီးတော့ကျွန်တော်တို့ကလွှဲပြောင်းပြီးတော့ကုသမှုလေးတွေဆက်လုပ်ရပါတယ်ဒါလေးတွေအတွက်လည်းမိဘတွေကစနစ်တကျပူပေါင်းပါဝင်မှုအရေးကြီးပါတယ်။ဒါမှလည်းဒီကလေးတွေရဲ့ရေရှည်ကျန်းမာရေးဆောင်ရှောက်မှုအပြည့်စုံမှဖြစ်ပါတယ်။အမအနေနဲ့ဟုတ်တယ်ဟုတ်ပါတယ်မပြောသလိုမျိုးပေါ့နော်ဒီလိုမျိုးမွေးရပါတစ်ခုခုပေါ့နော်ယောဂါတွေရှိခဲ့တာပဲဖြစ်ဖြစ်ကျမတို့ချွတ်ရင်ချက်တစ်ခုခုရှိတာပဲဆိုတဲ့ခါကျတော့ဟိုတာမန်ကလေးတွေနဲ့တွားပြီးတော့မှရှင်လိုက်တဲ့ခါမှာဆိုတော့သူကအမြဲတမ်းပေါ့နော်ဟိုနောက်ကျတယ်လို့ပြောရမလားဥပမာဆိုရှင်တာမန်ကလေးတယောက်ကတစ်နှစ်မှာပေါင်20ရှိတယ်ဆိုရှင်သူတို့တွေကဥပမာ15ပေါင်လောက်ပဲရှိတာမျိုးပေါ့နော်အဲ့ဒီလိုပဲပေါ့နော်သူတို့ရဲ့ကြီးထွားမှုက delay ဖြစ်နေတာပေါ့နော်အဲ့တော့ delay ဖြစ်တော်ညာလဲပေါ့သူတို့တွေကိုဆိုရင်ဥပမာဆိုလို့ရှင်ဒီလိုမျိုးသောကလေးတွေကတော့အဟာရနဲ့ပတ်သက်တယ်ဆိုရှင်တော့ချိုးတဲတာမျိုးလို့တော့မလုံလောက်တာမျိုးတို့ကတော့ဖြစ်တတ်ကြပါတယ်ဒါပေမဲ့လည်းမိမိအနေနဲ့ဆိုရှင်တော့ဒါအားငယ်စရာမရှိပါဘူးဒါပေါ့နော်ကျမတို့ကဆက်လက်ပြီးတော့မှပေါ့နော်အဟာရကိုတကယ်ကိုပဲပြည့်ပြည့်စုံစုံကျမတို့ကကျွေးသွားမယ်ဆိုရင်သူတို့မှာပေါ့နောက်ဆက်တွဲတွေဖြစ်တဲ့ဥမာအလွယ်ကူဆုံးပြောရဲဆို immune system ပေါ့နော်အဲ့တော့ဥမာဆိုရှင်ကိုယ့်ရဲ့ကလေးကတော့မွေးရပါတော့ဒီယောဂါတွေပါလာတယ်ဒါပေမဲ့သူ့မှာ immune system ကောင်းနေတယ်ပေါ့သူ့ရဲ့ကိုယ်ခံစွမ်းအားတွေကကောင်းနေတယ်ဆိုရှင်ထပ်ထပ်ပြီးတော့မှပေါ့နော်ဥမာသူများချောင်းဆိုးနာစီတိုင်းကိုယ်ကလေးချောင်းဆိုးနာစီတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေများများမဖြစ်ဘူးဆိုလို့ရှင်ဒါသူများလောက်မမိတော်ညာလဲသူကသူ့တူလေးနဲ့ပဲပေါ့နော်သူကသူကောင်းပြီးတော့မှပဲဆက်လက်ပြီးတော့မှပဲအသက်ကတော့ပေါ့နော်ရှည်သွားတာမျိုးတွေလဲကျမတို့အများကြီးရှိပါတယ်ဥမာအရာဖြစ်ပြောမယ်ဆိုရှင် down syndrome တွေနဲ့မွေးလာတာပဲပေါ့နော်ဒါပေမဲ့ down syndrome တွေလဲအခုဆိုတချို့ဆိုအသက်ရှည်တဲ့50ကျော်လို့60ကျော်လောက်အထိနေရတဲ့ကလေးတွေလဲအများကြီးကျမတို့တွေ့ရတယ်ပေါ့နော်ဒါကြောင့်မို့အဓိကပါလဲဆိုရှင်ပြပြမေမေတို့စောင့်ရှောက်တဲ့နေရာမှာနံပါတ်1အရေးကြီးဆုံးကတော့ကျမတို့တွေကအဟာ
ya piwa mu a so shin de kei ko be yee ji ba ri a lo cha mo ha ya piwa phwe ya a twet so chuma ro balance bo no di a sa thot de ko chu ye niya ma chuma ro a long ko be nyam nyat tat le phya me a ha ya ki song aw le chu ya me da li ri u ro mi mi ru ri ga ni bi ro ma set let bi ro ma phi si pi khe de so yee di kle li ti yak ka so shin naw yee shi a twet bo no da set pi ro ma le naw thap me ma phit tin naw yoga ri thap pin phit pu tu wa le set let bi ro ma le chi twa me so lu shin no da pi pi mi mi ru ri ga phi su ya chu le nat de pi da ka cha lu shin le ko အတွက်လည်းပင်မမှုရာတွေတတ်တာမှာဖြစ်ပါတယ်လို့เนาะဒါကြောင့်မို့ကျမတို့ကဆိုချင်တာကတော့ဖြစ်တိုင်းလည်းစိတ်အားမငယ်ပါနဲ့เนาะကျမတို့ဒီနေ့ပဲဖြစ်ဖြစ်เนาะဒါကလေးဆောင်ဝင်နေပေါ့သူနဲ့တင့်တော့သူနဲ့ပြန်တနေတဲ့ကလေးဆောင်ဝင်နေလည်းဆက်ပြရမယ်ကျမတို့လိုအဟာရဆောင်ဝင်နေလေးလည်းမမှန်လေး check up လုပ်သွားမယ် solution တော့ဒီကလေးရဲ့တက်တန်းတလျှောက်လုံးက solution တော့ဒါပျော့ပျွှင်ွှင်နဲ့နေနိုင်သွားမှာဖြစ်ပါတယ်ဆိုတဲ့အကြောင်းလေးတော့ပြောပြချင်ပါတယ်ရှင့်ဟုတ်ကဲ့ပါအခုလိုပေါ့เนาะဒီမွေးရပါယောဂရှိတဲ့ကလေးတွေအနေနဲ့ယောဂတစ်ခုချင်းအလိုက်ဒီပြုစုစားကြောက်တဲ့နေရာမှာဆိုရင်တိထားမိဘတွေအနေနဲ့တိထားတဲ့အခြေခံတောက်ဆောင်လေးတွေဘယ်လိုမျိုးပေါ့နော်ဒီအာဟာရမျှတသွားစားမလဲပေါ့နော်အဲ့လိုမျိုးပုံစံလေးတွေကိုမျှဝေပေးသွားရအောင်လို့လည်းအမားတို့မျှကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ကျမလည်းကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်